များသုံးပြုပုံလေ့လာကြည့်အောင်ပါ selection 2 selection 2ဟာ video file များအားတစ်နေရာမှတစ်နေရာသို့ရွှေ့ပြောင်းရာတွင်အသုံးပြုပါတယ်နောက်တနည်းအသုံးပြုပုံကတော့ video file ရဲ့ထိတ်စကတ်တွေကိုမိမိမိနစ်သက်မကြိုက်တော့ဘူးဆိုလို့ရှင်ဖြတ်ရာတွင်လည်းအသုံးပြုပါတယ်ခောက်ထည့်ခြင်းမျိုးဖြတ်နိုင်ပါတယ် video file ရဲ့အဆုံးကိုလည်းမိမကြိုက်မိနစ်သက်တော့ဘူးအဆုံးကတ်တွေကိုလည်းမိမိနှစ်သက်တော့မကြိုက်တော့ဘူးဆိုလို့ရှိရင် selection tool နဲ့ဖြတ်နိုင်ပါတယ်လွတ်နေတဲ့နေရာတော့ white click နဲ့ပြီး property နှစ်ပြီးပါဟုတ်နောက်တနည်းကတော့ဒီ selection tool နဲ့ပဲ video file ဟာ select မှတ်ပါ keyboard မှာ alt key ကိုဖိပါ mouse အား click နဲ့ဖိဆွဲပြီးတော့လွတ်တဲ့နေရာရောက်မှာလွတ်ပါဗီဒီယိုဖိုင်လေးတွေက copy ကူးပြီးသားဖြစ်သွားတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဒီနည်းနဲ့ပဲအတန်ဖိုင်တွေကိုလည်းကျွန်တော် copy ကူးနိုင်ပါတယ်နောက်တနည်းကတော့ဒီ selection tool နဲ့ဗီဒီယိုရုပ်ကပ်အား click နှစ်ချက်နှိပ်ပါလေးတော့ပုံလေးထွက်လာပြီဆိုလို့ရှိရင်ကျွန်တော်ဗီဒီယိုရုပ်ကပ်တွေကိုတောက်ကနေပြီးတော့ချုပ်နိုင်ပါတယ်ချဲ့နိုင်ပါတယ်ဒါဆုံးလေးကိုမောက်ကိုတွားလိုက်တဲ့အခါမှာအကွေးပုံစံလေးကိုမြင်တွေ့ရမှာဖြစ်ပါတယ်ဒါ rotate ပြုလုပ်လို့ရတယ်ဆိုတာကိုပြတာပါဒါတွေက selection tool အသုံးပြုပုံတွေပါ date selection tool date selection tool ကိုတော့ shortcut အနေနဲ့ A ကိုနှိပ်ပြီးအသုံးပြုနိုင်ပါတယ်သူ့အသုံးပြုရတဲ့ဗီဒီယိုရုပ်ကပ်တွေရဲ့အရှိမ click တစ်ချက်နှိပ်ပါဒါဆိုရင်ဗီဒီယိုဖိုင်များအလုံးကို select မှတ်သွားတာကိုမြင်တွေ့ရမှာဖြစ်ပါတယ်မိမိလိုအပ်တဲ့နေရာလိုချင်တဲ့နေရာကိုဖိုင်တွေကိုရွှေ့ပြောင်းနိုင်ပါတယ်ကျွန်တော်ကရုပ်ကတ်တွေလေးငါးကတ်ထပ်ထားတဲ့အခါမျိုးတွေမှာ keyboard မှာ shift key လေးကိုဖိထားပြပါဒါဆိုရင်မြားလေးရနှစ်ထပ်ဖြစ်လာတာကိုမြင်တွေ့ပြီးတော့ mouse ကိုဖိဆွဲပြီးတော့လိုအပ်တဲ့နေရာလိုချင်တဲ့နေရာကိုရွှေ့ပြောင်းနိုင်ပါတယ်တန်ပိုင်ကိုတည်တဲ့ select မှတ်ချင်တယ်ဆိုရင်လွတ်တဲ့နေရာမှာ click နှိပ်ပါ keyboard မှာ alt ကိုနှိပ်ပါclick ကိုတစ်ချက်နှိပ်ပါဒါဆိုရင်အတန်ဖိုင်များတည်တဲ့ select မှတ်ပြီးသားဖြစ်နေပါမယ်အတန်ဖိုင်တွေကိုကျွန်တော်မလိုချင်တော့ဘူးမလိုအပ်တော့ဘူးဆိုရင် delete ကိုတစ်ချက်နှိပ်ပြီး selection ဝင်နေတော့အတန်များကိုဖြတ်နိုင်ပါတယ် repair edit to shortcut အနေနဲ့ view ကိုနှိပ်ရအသုံးပြုနိုင်ပါတယ်ဒီ tool ရဲ့အသုံးပြုပုံကတော့မိမိဖြတ်လို့တော့မလိုအပ်တော့ video အစိတ်ပိုင်းများကိုမောက်ကိုဖိဆွဲရဖြတ်နိုင်ပါတယ်မိမိတို့ကရှေ့ရရုပ်ကတ်တွေကိုလည်းဗီဒီယိုထိတ်ဆရဲ့ရှေ့ရရုပ်ကတ်တွေကိုမလိုချင်ဘူးမလိုအပ်ဘူးဆိုရင်လည်းမောက်ကိုဖိဆွဲရဆွဲနိုင်ပါတယ်ရှေ့တော်လကောက်နောက်တော်လကောက်မိမိမလိုအပ်တဲ့ဗီဒီယိုဖိုင်များကိုဖြတ်တော့ရတဲ့အထုံးပြုပါတယ်ဒါမဲ့သုံးနေပါတယ်လိုတဲ့အခါသုံးနိုင်အောင်ပြောပြပေးတာပါrolling edit to keyboard မှာ shortcut n ကိုနှိပ်ပြီးအသုံးပြုနိုင်ပါတယ်သူ့အသုံးပြုပုံကတော့မိမိတို့ကဗီဒီယိုထိတ်ဆုံးတွေကိုလိုအပ်လို့ဖြတ်တောက်ပြီးမှပြန်လည်လိုချင်တယ်ဆိုလို့ရှိရင်ဒီ tool လေးကိုအသုံးပြုပြီးတော့မိမိတို့ဖြတ်ထားတဲ့အပိုင်းတွေကိုပြန်လည်ဖော်ပါတယ်ဒီ tool လေးအသုံးနေပါတယ်တိထားအောင်လားတင်ပြပေးတာဖြစ်ပါတယ်